မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ18ရက်နေ့အသံလွှင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိ92.2 MHz 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမသာဒီနေ့တော့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကပြည်ပို့ထားတဲ့သတင်းလွှာတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မှာစစ်ကောင်စီဘက်ကဘလို့စစ်ရေးပြင်ဆင်မှုတွေလုပ်နေပါသလဲ။မနေ့ကစစ်ကောင်စီကဖမ်းဆီးလိုက်တဲ့စစ်တွေကယာနဲ့ချီတဲ့အရက်သားတွေဘလို့အခက်ခဲတွေနဲ့ရင်ဆိုင်နေရပါသလဲ။ကရနီကစာတင်ကျောင်းဆောင်အသစ်တွေမှာပုံခုကျင်းတွေကမိဘတွေကိုဘလို့ခံစားရစေပါတလဲဆိုတာနဲ့တခြားစိတ်ဝင်စားစရာသတင်းလွှာတွေကိုနားဆင်ရဖို့ရှိပါတယ်ပထမဆုံးအနေနဲ့ကချင်ပြည်ဝိုင်းမော်မြို့နယ်မှာစစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေဟာစစ်ပြင်ဆင်မှုတွေလုပ်နေကြတယ်လို့ဆိုပါတယ်။ကချင်သတင်းဌာနကအခုမှအတွဲကအသေးစိတ်ပြောပြထားပါတယ်။စစ်တပ်နဲ့ပြည်သူ့စစ်တပ်ဖွဲ့တွေဟာဝိုင်းမော်မြို့နယ်ထဲကဝူရံပြည်သူ့စစ်ခံပတ်လည်ကတုတ်ချင်းသူရာကြေးရွာအတွင်းလမ်းနေရာတချို့မှာလုံခြုံရေးတင်းကျပ်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့မေနဲ့ဇွန်လကစပြီးစစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်တွေဟာဝရနဲ့ခကွန်ကြီးရောက်သွားတဲ့လမ်းသက်လျှောက်ဆင့်ရတရားဝန်းကျင်အသုံးပြုပြီးလမ်းနေရာတို့ချို့ကိုပေးဆို့တာလမ်းကြားတို့ချို့မှာကတိုးချင်းတူးတာအပြင်လုံချိုးရင်တင်းတင်းကြပ်ကြပ်လို့ဆောင်နေတာပါအဲ့ဒီနောက်ဇူလိုင်လ18ရက်နေ့ဒီကနေ့မှာတော့ဝရန်ဘီထုစစ်ခန်းတပ်ဝင်နေရာပပလေကွန်လူတရက်စာလုံးနဲ့တဲ့ကတိုးချင်းထပ်ပြီးထုလိုက်ပြီးဖြစ်တယ်လို့ဝိုင်းမော်ဒီတာခန့်အမျိုးသားတူကအခန့်ကြီးကိုပြောပါတယ်အဲ့ရမနင်္ဂလာမချိုးဒီအဲ့ဒီတို့ချို့ကလမ်းတူးဖော်လိုက်တယ်လို့တော့ပြောနေကြတယ်ဒါပေမဲ့ဝရံပြည်သူ့စစ်ကံပပလီကိုလူတရက်စာနှက်ပြီးတော့တူးပေါ်နေတယ်။အဲ့ဒီလိုတူးနေလို့အနီးပေးဘဝင်ကြီးကနေနေအထိပါသွားတာရှိနေလို့လည်းပြောကြတယ်။အခုကဝါထီယံကာထားတဲ့နေရာကိုလိုက်ပြီးတူးလိုက်တာဟုတ်တယ်။ဝရံပြည်သူ့စစ်ဝန်နေရာပပလီကိုတူးချင်းတူးရမှာဘေးပတ်ဝန်းကျင်နေအိမ်အထိပါသွားတာရှိတယ်လို့ပြောဆိုနေကြတာပဲဖြစ်ပါတယ်။ဒေတာခံပြည်သူတွေပြောဆိုချက်အရဝရံပြည်သူ့စစ်ခန်းနေရာကိုအရင်ကကတိုးချင်းတူးတာတွေမရှိပေမဲ့လက်ရှိဝိုင်းမော်စီးရဲ့အခြေအနေကလုံခြုံရေးအတွက်စိုးရင်လာတဲ့အတွက်စီးရေးပြင်ဆင်မှုတိတိတတလို့ဆောင်လာတာဖြစ်တယ်လို့သူကဆက်ဆိုပါတယ်။အင်းဒီနဲ့တလောင်လောင်ကအဓိကတော့ဝိုင်းမော်စီးရဲ့အခြေအနေကခါလဲရမယ့်ရှစ်တရင်းနဲ့တော်တော်လေးနီးကပ်သွားပြီဖြစ်တဲ့အတွက်လုံခြုံရေးတင်းကျပ်ထားတာလို့မြင်ပါတယ်။ဘာလို့လဲဆိုတော့58ပါသွားပြီဆိုရင်မြောက်ဝိုင်းတိုင်းနဲ့နီးသွားပြီလေ။ရှိတဲ့မှာအဲ့ဒီတရင်တစ်ခုပဲကြံတော့တာဖြစ်တဲ့အတွက်ဝရံပြည်သူ့စစ်ကံကိုခန္ဓာစကံအနေနဲ့ပို့ပြီးလုံခြုံရေးအတွက်လှုပ်ဆောင်နေတယ်လို့ပဲမြင်ပါတယ်။ခိုင်ပြည်ရဲ့မျိုးတော်စစ်တွေမှာတော့စစ်ကောင်စီတရဲမတရားအသင်ဆက်သွယ်မှုအဥ်တွေပုံမှန်ဆက်ခွန်တင်တဲ့တရားစွဲဆိုခံထားတဲ့ယာနဲ့ချီပြီးရှိနေတဲ့အရက်သားတွေအတွက်အမှုလိုက်ပါဆောင်ရွက်ပေးမဲ့ရှိနေမရှိဘူးလို့ဆိုကြပါတယ်။နရင်ဂျရာအင်းမြတ်ခိုင်ကအခြေအနေတွေကိုပြောပြထားပါတယ်။စစ်တွေမျိုးကအမုံလိုက်ပါဆောင်ရွက်ပေးနေကြတဲ့ရှင်းနေအများစုဟာရန်ကုန်မြို့မှာစစ်ပေးရှောင်နေကြသလိုတချို့ကတော့အရခတ်တတော်ရဲ့ထိရှုပ်နေမြေတွေမှာစစ်ပေးရှောင်နေကြတာဖြစ်ပါတယ်။လက်ရှိတမျိုးလုံးမှာအမုံလိုက်ပါဆောင်ရွက်ပေးတဲ့ရှင်းနေ30ကျော်လောက်သာရှိတယ်လို့စစ်တွေဒေသခံတွေစီကနေသိရပါတယ်။ဒါအပြင်အရင်ကမတရားဖန်ဆီးခံရတဲ့အမုံတွေငွေကြေးတပြားတစ်ချက်မှမယူဘဲကူညီဆောင်ရွက်ပေးခဲ့တဲ့ရှင်းနေအဖွဲ့အစည်းတွေဟာလည်းစစ်တွေမျိုးမှာမရှိသလိုရှိနေသေးတဲ့ရှင်းနေတွေဟာလည်းမိမိတို့ရဲ့လုံခြုံရေးအတွက်အခုအမုံတွေကိုမလိုက်ရေးကြဘူးလို့အမည်မဖော်လိုတဲ့ရှင်းနေတယောက်ကပြောဆိုပါရယ်စစ်တွေမျိုးမှာမင်းကန်ရက်ကွက်အမြင့်ကျွန်းရွာနဲ့ပြိုင်းဖြူကြီးရွာစတဲ့နေရာတွေအပြင်စစ်တွေမျိုးအတွင်ကရက်ကွက်အသီးသီးကဖမ်းဆီးခံထားရသူရာနဲ့ရှိနေပြီးအများစုကိုပုံမှန်ဆက်ခွန်တင်တဲ့အမှုဖွင့်တရားစွဲထားတာဖြစ်ပါရယ်သူတို့ကိုအမုံလိုက်ပါဆောင်ရွက်ပေးမဲ့ရှင်းနေတယ်မရှိတာကြောင့်စစ်ကောင်စီလက်အောက်ခံတွေကအမုံကိုပုံမှန်စစ်ဆေးတာမျိုးမရှိဘူးလို့ဖန်စီတရားဆွဲဆိုခံထားရသူတယောက်ရဲ့မိသားစုဝင်တယောက်ကလည်းပြောပါရယ်စစ်တွေဒေသခံတယောက်ကတော့ဖန်စီခံရမှုနဲ့ပတ်သက်ပြီးအခုလိုပြောပြပါရယ်အေးညလူတော့ကလည်းဒါတော့ဘာမှတော့မသိနိုင်ရမဲတိုက်ပခန့်မှာတော့ငါဆစ်ဆိုင်ရောအဲပခန့်လဲအရာတော့သူကြီးပါလဲအခင်းတကလည်းပါလားမသိဘူးအားမပါလို့ငွေထည့်ပေးပါလားခင်ဗျာမမတိသေးပါဘူးကြောင့်ကြောင့်ဒီလေးပါငွေထည့်ပေးပါခင်ဗျာဒီကလေးလေးစိတ်နဲ့စိတ်နဲ့လည်းပြင်ရယူရတော့ဒီရောက်တိုက်ကြလားခတ်တော့လည်းတော့ကမလာခါကအင်းကဆောင်းနိုင်ကျနိုင်တယ်လည်းကမဝင်ခါ
ရခိုင်မှာ2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကနေစတင်ကတကြောပြန်တိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်စစ်တွေမှာရှိတဲ့အပြစ်မဲ့အရဲသားပြည်သူတွေကိုစစ်တပ်ကနေရောညပါအချိန်မီ၍ဝင်ရောက်ဖမ်းဆီးပြီးပုံမှန်တွေအမျိုးမျိုးတက်ကတရားစွဲဖမ်းဆီးနေရလေဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကိုကာကွယ်ဖို့အတွက်စာတင်ဆောင်တွေမှာဘုံခိုကျင်းတွေကိုပါထည့်သွင်းဆောက်လုပ်နေရတယ်လို့ Greenie စစ်ဘေးရှောင်တွေနဲ့ကျောင်းတာဝန်ခံတွေကပြောကြပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနက Smile ကသတင်းပေးပို့ထားပါတယ်။ကရနီပြည်ဒီမော့ဆူအနောက်ဖက်ခြမ်းကစီးချောင်းစခန်းတစ်ခုမှာစာတင်နေ3နှစ်ရှိပြီဖြစ်ပေမဲ့လည်းအခုနှစ်မှစာတင်စာကိုကုထုကိုထားဆောက်လုပ်နိုင်ခဲ့ပြီးစာတင်စာတွေမှာဘုတ်ခုချင်းကိုပါထပ်သွင်းဆောက်လုပ်ထားတယ်လို့ကျောင်းသားဝတ်ခန့်နဲ့ကျောင်းသားမိဘတွေကပြောပါတယ်စီးချောင်းကျောင်းသားမိဘတဦးကဟိုအခုကကျောင်းဆောင်ရလာပြီဆိုတော့လေဟိုအမတို့အနေနဲ့ကအဝေးလဲတော့ပို့စရာမလိုတော့ဘူးကိုနီနာမှာရှိတဲ့ကျောင်းမှာထားလိုက်ရတော့အများကြီးပို့လုံချုံသွားတာပေါ့အရင်နဲ့ကျောင်းစခုကလေးကိုတပြေးခေါ်လို့လဲရတယ်ပြီးရင်ကျောင်းမှာလဲပုံခုချင်းနေလဲဟိုလောက်ထားပြီးတဲ့အတွက်ကျောင်းကလေးတွေအတွက်အရင်အဆင်ပြေတော့ပေါ့နော်အဲ့ဒါကြောင့်မို့ဟိုပို့ပြီးတော့မှစိတ်ချလက်ချနဲ့ကလေးကိုကျောင်းထားနိုင်သွားတာပေါ့စာတင်နေ3နှစ်ပြီဆုံးတဲ့အထိစာတင်စာဆိုပြီးတီးတက်မရှိပဲအခုနှစ်မှာကျောင်းတော်ဝခန့်ရဲ့သူငယ်ချင်းတွေလှုပ်ဖို့ကြိုက်ဖက်ဓမ္မအမှုတော်စာရီစီကနေအခုအညီတောင်းခံပြီးရရှိတဲ့အခုအညီနဲ့ကျောင်းစာကိုဆောက်လုပ်နိုင်ခဲ့ရလို့ကျောင်းတော်ဝခန့်ကပြောပါတယ်အဲ့ဒီကျောင်းစာကိုပေ90 15ပေတစ်စောင်မူကျိုစာကိုပေ20 15ပေတစ်စောင်နဲ့ကျောင်းထဲမှာလီကျောင်းတိုက်ခိုက်မှုအနေရကိုကာကွယ်နိုင်ဖို့ဘုတ်ခုချင်းတွေပါပြုလုပ်ထားတယ်လို့ဆိုပါတယ်ဂရနီပြည်စစ်ရှောင်းစခန်းရှိစာတင်ကျောင်းတွေနဲ့အရက်သားပြည်သူတွေရှိတဲ့နေရာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေမကြာခဏဗုံးချဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့အတွက်စာတင်ကျားနေတဲ့စစ်ရှောင်းကလေးတွေတည်ဆုံးတာထိခိုက်ဒဏ်ရာရတာတွေကိုကာကွယ်နိုင်ဖို့ဗုံးခုချင်းတွေကိုကျောင်းဆောင်ထဲမှာထပ်သွင်းဆောက်လုပ်ထားတာလို့ပြောပါတယ်စစ်ရှောင်းစခန်းထဲမှာစာတင်စာရှိလာတဲ့အတွက်မိဘတွေအနေနဲ့ကလေးတွေနဲ့အနီးမှာရှိနေရပြီးကျောင်းထားရမှာလဲပို့ပြီးစိတ်ချလာကြရတယ်လို့စစ်ရှောင်းကျောင်းသားမိဘတယောက်ကပြောပါတယ်ဒီနေ့ကကြတော့ဒီဘက်ကိုရောက်လာတဲ့စာတင်ကျောင်းမရှိဆိုပြီးတော့အစတော့ကတော့တော်တော်စိတ်ပြက်သွားသေးလားဒါပေမဲ့ကိုလည်းစစ်ရှောင်းနေရတယ်ဆိုတော့လေဒီကျောင်းဖွင့်တဲ့အချိန်မှာရောက်လာတော့ဒီကဆရာမတယောက်သူကအဲ့လိုစစ်ရှောင်းအတွေ့အဆိုကျောင်းဆောင်သူအလူခံလိုက်တော့ကျောင်းဆောင်တစ်ခုဖြစ်လာတော့ဗောနော်အဲ့ဒီပုံမှာဟိုဝေးဝေးလက်လန်သွားစရာလည်းမလိုတော့ဆရာဆရာမလည်းငားစရာမလိုတော့စစ်ရှောင်းတဲ့အချိန်မှာဝင်ငွေရလည်းမရှိတော့လေအဲ့လိုငားဖို့ကရမ်းခက်ခဲသွားတယ်စာတင်စာမဆောင်နိုင်တော့ကအရင်စီးတဲ့နေရာကိုစာတင်ခန်းပုံစံပြုလုပ်တင်ကြားခဲ့ရပြီးစိတ်ဖိစီးမှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ကျောင်းတော်ဝခန့်ကဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။လူသားချင်းစာနာထောက်ထားရေးနဲ့ BND ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနက6လတာကာလအတွင်းစစ်ပေးဆောင်ပြည်သူအယောက်3သိန်းကျော်ကိုကူညီထောက်ပံ့ပေးနိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောပါတယ်။ဒီအကြောင်းကိုလည်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေးရသတင်းပေးပို့ထားပါတယ်။ NUG ရဲ့လူသားချင်းစာနာထောက်ထားရေးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနတို့ကဇူလိုင်လ10ရက်နေ့ကပြုလုပ်ခဲ့တဲ့ပူးရဲသတင်းစာရှင်းလင်းပွဲမှာ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထည့်သွင်းပြောဆိုသွားတာဖြစ်ပါတယ်။ရမရအားဖြင့်စစ်ရှောင်ပြည်သူ3သိန်းကျော်ကိုထောက်ပံ့နေရတာဖြစ်ပါတယ်။တနင်္ဂနွေလုံးတိုင်းတာအနေနဲ့စစ်ရှောင်ပြည်သူက3သိန်းကျော်ဖြစ်နေတော့ကျွန်တော်တို့အနေနဲ့အလိုအပ်ဆုံးပြည်သူတွေကိုဒါထောက်ပံ့နေနိုင်တာဖြစ်တယ်။အဲ့ဒီကူညီထောက်ပံ့မှုဟာ2024ခုနှစ်ဇန်နဝါရီလကနေဇွန်လအထိဖြစ်တယ်လို့ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးကပြောပါတယ်။NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့6လတာကာလအတွင်းစစ်ပေးရှောင်3သိန်းကျော်အတွက်ကျပ်ငွေ 12.8 ဘီလီယံကျပ်ကိုသုံးစွဲခဲ့တယ်လို့ဆိုပါတယ်အဒီရှံပုံငွေတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ဘန်နာရေးကော်မတီရဲ့ဆုံးဖြတ်ချက်ကနေတဆင့်ခွဲဝေသုံးစွဲခဲ့တယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။ NUG တဲကိုဝင်ရောက်လာတဲ့ဝင်ငွေနဲ့ပတ်သက်ပြီးတော့အဲ့ဒီကတဆင့်ကျွန်တော်တို့ကလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ဒီကျွန်တော်ရဲ့ဒီဘန်နာရေးကော်မရှင်ရှိပါတယ်။ကော်မရှင်ကနေပြီးတော့ဆုံးဖြတ်ပြီးတော့ကျွန်တော်တို့ပါဝင်ကူညီနေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဝင်ကြီးဌာနကလိုအပ်တဲ့လောက်ကျွန်တော်တို့ဒီကူညီဆောက်ရှောက်တာတွေကိုအတိအကျဆုံးပြည့်အောင်
ဆောင်ရွက်နေတာဖြစ်တယ်လက်ရှိမြန်မာတိုင်းငံလုံးအတိုင်းအတာအနေနဲ့စစ်ရှောင်ပြည်သူ၃တန်းကျော်ရှိနေပြီးအခုထောက်ပံ့ပေးနိုင်တဲ့စစ်ရှောင်ဥယျာဉ်အရေးအတွက်ဟာအလွန်နှေးပါနေသေးတယ်လို့ဒေါက်တာဝင်းမြတ်အေကဆက်ပြောပါတယ်။ထောင်အနာပိုင်းတွေပြောင်းလဲသွားတဲ့နောက်ပိုင်းမှာမွန်ပြည်နယ်စိုက်မရော့အကျဉ်းထောင်ကနိုင်ငံရေးအကျဉ်းသားတွေရဲ့အခြေအနေကဘယ်လိုမျိုးရှိနေသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကမြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက်နဲ့ဆက်သွယ်မေးမြန်းပြီးတော့တင်ဆက်ထားပါတယ်။မွန်ပြည်နယ်ကြက်မြို့အကျဉ်းထောင်မှာထောင်ပိုင်းနဲ့ထောင်တာဝန်ရှိသူတွေနေရပြောင်းလဲပြုလုပ်ခဲ့ပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးအကျဉ်းသားပေါ်ဖိနှိပ်မှုတွေပုံမလောက်ဆောင်လာခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ကဆိုပါတယ်။ပြီးခဲ့တဲ့ဇွန်လလယ်ပိုင်းလောက်မှာကြက်မြို့အကျဉ်းထောင်ကနေအကျဉ်းသား160ဦးခါကိုတိုင်းဦးအကျဉ်းထောင်နဲ့တရားဝတီအကျဉ်းထောင်တို့ပြောင်းရွှေ့သွားတဲ့နောက်ပိုင်းမှာကြက်မြို့ထောင်ပိုင်းဖြစ်ချမ်းအေကျော်ထောင်ပိုင်းလေးဖြစ်ကျော်ကျော်ဦးနဲ့ဦးစီးမှုဖြစ်ကြောစီအောင်တို့ကိုပြောင်းလဲခတ်ထားခဲ့ပါတယ်။အဲဒီလူတွေကနိုင်ငံရေးအကျဉ်းသားပေါ်ဖိနှိပ်တဲ့နေရာနဲ့လက်စားတဲ့နေရာတွေမှာနာမည်ကြီးတဲ့အထက်ရာရှိတွေဖြစ်ကြတဲ့အတွက်လက်ရှိမှာချက်မြော်အကျဉ်းထောင်ကနိုင်ငံရေးအကျဉ်းသားတို့ရဲ့အခြေအနေဆိုးဝါးလျက်ရှိနေတယ်လို့ PPNN ရဲ့ပြောရေးဆိုခွင့်ရှိသူကိုတိုက်ထွန်းဦးကအခုလိုပြောပါတယ်။အကျဉ်းသားတွေကိုစနစ်တကျနဲ့အုပ်ချုပ်ဖို့စီမံချက်တစ်ခုအနေနဲ့ပေါ့နော်။အနည်းဆုံးတော့၄လလောက်ကိုမှဒါဖိနှိပ်ဖို့တွေကိုညွန်ကြားချက်တွေရှိခဲ့တယ်လို့တော့ကျွန်တော်တို့သိထားတယ်။အဲ့ဒီနောက်ဆက်တွဲအနေနဲ့ထောင်အာနာပိုင်းတွေမှာလည်းအကျဉ်းသားတွေကိုဖိနှိပ်တဲ့ဖိနှိပ်ခဲ့မှုတွေတမိုင်းရှိတဲ့အဲထောင်အာနာပိုင်းတွေကိုပဲခန့်ပြီးမှဒီကြိုက်မျိုးအုပ်ချုပ်ခိုင်းနေပေါ့နော်အဲ့တွက်ကတော့အဲ့ဒီနိုင်ချင်းတွေရဲ့လက်ရှိအခြေအနေကတော့အဲအစားအသောက်တွေဆိုလည်းအရင်လိုမျိုးလွယ်လွယ်ကူကူမရဘူးပေါ့နော်ကန့်တဲ့ချက်တွေများတယ်ဒါအခြေအနေကတော့ဆိုးဝါးလျက်ရှိရဲလို့ပြောလို့ရပါတယ်ဗျလက်ရှိမှာတော့နိုင်ငံရဲ့အကျဉ်းသားများစုကအကြံဖက်ပုံမှန်နဲ့ဖန်ဆီးခံရတဲ့သူတွေများလာတဲ့နဲ့တပြိုင်တည်းထောင်အနာပိုင်းတွေကလည်းနိုင်ငံရဲ့အကျဉ်းသားပေါ်ပုံမဖိနှိပ်လာခဲ့တယ်လို့ကိုတိုက်ထွန်းဦးကဆက်လက်ပြောထားပါဗျ။မူပြည်နယ်တထုံမြို့နယ်ထဲမှာရှိတဲ့မော်လမြိုင်ရန်ကုန်ကားလမ်းနဲ့မော်လမြိုင်ရန်ကုန်ရထားလမ်းပိုင်းတွေမှာမိုင်းခွဲခံရတာကြောင့်ကုန်စည်တဲ့တွေထိခိုက်နစ်နာမှုတွေရှိနေတယ်လို့ကုန်တယ်တွေကပြောပါတယ်။တန်လွင် Time ကကိုဝိုင်နေကသတင်းပေးပို့ထားပါဗျ။မော်လမြိုင်ရန်ကုန်ကားလမ်းမပေါ်မှာရှိတဲ့ကရင်လေးစိတ်တရားဟာဇူလိုင်16ရက်နေ့ည10နာရီခွဲအချိန်ခန့်မှာမိုင်းထောင်ပေါက်ခွဲခံခဲ့ရတာကြောင့်အရှိ10ပေအကျဉ်54ပေရှိတဲ့တရားတစ်စင်းလုံးပြိုကျပျက်စီးခဲ့ပါသည်။ဇူလိုင်18ရက်နေ့နေ့လယ်17နာရီအချိန်ခန့်မှာလည်းတိန်စိတ်ဘူတာနဲ့ဒေါ်ဝန်ဘူတာကြားကယထာလမ်းပိုင်းမိုင်းထောင်ပေါက်ခွဲခံခဲ့ရတဲ့အတွက်ယထာတန်လန်3ပေကျော်ပြတ်တောက်ခဲ့တာပါ။လမ်းမိုင်းတွေဖျက်ဆီးခံခဲ့ရတဲ့အတွက်ခုံစီရှင်းစင်ဖို့အချိန်ကြန့်ကြာတာကုန်စည်တည်ဆောင်ပို့ဆောင်သူတွေထိခိုက်နစ်နာမှုတွေရှိနေတယ်လို့ကုန်တင်ရန်မောင်းတူကတာလွင်တိုင်းကိုပြောပါလိ။ဟိုအစိမ်းကြတာဘူးလေဖြစ်တယ်။ပြီးတော့ကျွန်တော်တို့ပုံစံပြီးသေးဘူးတော့ကြာလေ။ဟိုကားကအဲဒီဝေကြပါတော့။ဝေကြပိုင်းကြီးမှလည်းကျွန်တော်တို့ရထောက်တဲ့အတွက်အစိမ်းမပြေဘူးဗျာ။အကုန်စည်တွေအတွက်ဆိုရင်တော့ဟိုတော်တော်နစ်နာတယ်။ကုန်တယ်ပိုင်းရောကျွန်တော်တို့ကားပိုင်းရောတော်တော်နစ်နာတယ်။ဟိုပုံစံတော့ပုံသွားတဲ့အရာဘာမှလုံးရတော့ဘူး။လုံးပြတော့ကျွန်တော်အမိုက်ထဲလေးရောက်တော့တယ်အဲ့ဒီဆိုတော့ပုံကြေးလေးဆိုတော့တော်တော်လင်းလာတယ်အသောကကြီးစိုက်ဆုံးကြည့်မယ်ဆိုရင်တော့ဟိုကျွန်တော်တို့ပေါ်ပြီးကြီးသေးမှုတော့ကအဆင်မပြေတော့သိကြတယ်မော်လမြိုင်ရန်ကုန်ယထာလမ်းပိုင်းကတော့လမ်းချော်သွားတဲ့ယထာတွဲတွေကိုယထာလမ်းပေါ်ပြန်တင်တာပြတ်တောက်သွားတဲ့လမ်းပိုင်းတွေကိုပြန်ပြင်တာတွေလှုပ်ဆောင်နေတာကြောင့်ယထာခီးစဉ်ကိုယာယီရနာထားပါလိမိုင်းခွဲခံခဲ့ရတာကြောင့်ကျို့ကြပျက်စီးသွားတဲ့ကရင်လေးစိတ်တရားဟာယာယီမြေဖို့လိုက်တာကြောင့်အလဲကျစနစ်နဲ့ပြန်လည်သွာလာနေကြတယ်လို့ဒေသခံတူကတန်လွင်တိုင်းကိုပြောပြပါလိမ့်။ဦးလင်းညာစစ်တိုင်လောက်ပွဲပါ။အဲ့ဒါကကျွန်တော်တို့လူတွေမိုးကောင်းကြောပေါ့။ကရင်လေးလေးတရားပေါ့။ကျို့ကြပျက်စီးတာကတော့ပြိုတော့တာပေါ့။ပြိုလို့အခုတော့ပြန်ရပါပြီ။နံပေါ်ပါပြီပေါ့။ဒီဖို့ရတဲ့အကျင့်မောတဲ့တော့ချိန်မှလည်းဆေးပြီးသိတော့။ဒါကတော့ဘယ်နေရမှာလဲမရှိပါဘူး။လက်ရှိဒေတာရင်းမှာတော့မော်လမြိုင်ရန်ကုန်ကားလမ်းမရှိတံတားပြိုကျပျက်စီးသွားတာဖြစ်တဲ့အတွက်73စီတင်မော်တော်ယာဉ်တွေမဝင်ရောက်နိုင်တော့ဘူးဆိုပြီး73စီဆိုင်တွေမှာတန်းစီဆောင်ဆိုင်ဝယ်ယူတာတွေရှိနေပါသေးတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။